ဒီနေ့ကျွန်တော်တို့ကဘယ်အချိန်ရှိပြီလဲဆိုတော့9နာရီလောက်ရှိပြီပေါ့နော်အဲ့တော့မနေ့ကစားပါမယ်မနေ့စားတော့ပုံမှန်တော့အမြဲတမ်းရိုးရှင်းရှင်းအလုံးမရှုပ်တာစားပြီတယ်ပေါ့လဲဆိုတော့မနေ့ပိုင်းကအလုံးလုပ်ရတာများတော့အရင်ရှုပ်တာမျိုးဆိုဟိုချက်ဖြစ်တော့ပေါ့နော်အဲ့တော့နည်းနည်းဆန်းဆန်းစားလို့ရပြီပဲစားပြပါတယ်ဒီနေ့ကစားပါမယ် Un segundo y nada más hacia la felicidad. Como una luz fugaz. Aku ga na na yang shi twa bi. A yan a lo shou ta ne. Khu ri ni le ta ma sa a te u. Nau le cha ne. Cha le ma cha nai no bo no. A ya ne online ni ma lai de. Ku ma da ra ri au ma yak bi so twa yu ba me. Twa yu yin ne nya sa ro cha sa pye me ne tu de. ဒီအရန်ကောင်းလို့ဆိုလို့ဆိုရပြောကြည့်တယ်ပေါ်တယ်ပေါ့နော်အခုမင်းကုတ်ဒီအမြင်စားပြတယ်မင်းကုတ်ဒီအရန်စိတ်တော့အမှတော့ဈေးတွေကွာရက်ွက်ထည့်ဈေးမှာဆိုတော့ပုံပြီးဈေးချူတာပေါ့တော့ဒါပေမဲ့မသွားပြတာနဲ့ပဲလာ ရှင်ကျင်းနေပါတော့ရှင်ခဏကျင်းနေတဲ့ခုနအရေးတရာဖွင့်လိုက်တော့ဒါလေးတွေ့လို့ပေါ့နော်ဒါလေးကဒီကအင်ဒိုနီးရှားတငယ်ချင်းတွေလက်ဆောင်ပေးထားတာပေါ့နော်ဒီမှာအရန်နာမည်ကြီးရဲ့လို့ပြောတယ်တော်တော်များတောက်ကြရပေါ့နော်ဆေးလို့ပုံစံမျိုးလို့ပြောအဲ့လိုမျိုးလို့ပြောရပေါ့နော်ကျမ်းမာရဲ့အတွက်အရန်ကောင်းတယ်တဲ့အချင်းချင်းရဲ့ဒါမကြီးတည်တာမသိချင်းနဲ့မကြီးတည်တာမသိ ကျွန်တော်ဖတ်လို့မရဘူး။အော်ဖတ်လို့မရတယ်မရေးထားတယ်။ရီဖရက်ရှ်ဒါပါခဏကိုရီဖရက်ရှ် ဖြစ်စီတယ်ပေါ့နော်။ကျွန်တော်ရောအလုံးရှားလို့ရေးထားတော့မသိဘူး။ဟုတ်။ဘယ်တော့မကြည့်သေးနဲ့ရ။မကြည့်သေးနဲ့လား။ ชีดีรอเทนเอาไว้จ้ะเอาไปต่อมาเนี่ยต้องจิ้มเนาะนี่ก็คาลัมดีอืมอืมทำสู้เบาเข้าไง
mainly do le kaung lu pyo de chin ba lo ja pao lu sin pi ma na ku ya sa lu ba ta ka ku na ga au ka ni chi ta la bo no ta tru le local brand ma indonesia local brand key clothing like sikali ma la bo no yang ni ma la bo ပေါ့ဘီလို့ပုံစံမသားအပြင်းစကပ်ပုံစံညာလာတော့ဒီစစ်စရာလေးတရားသားလေးကြိုက်လို့မှာလိုက်တာပေါ့เนาะပြီးတော့အရင်เนี่ยတထယ်ဝဲတာရှေ့အရပြမယ်เนาะဒါလေးပါဒါလေးကနောက်ထပ်ဘရန်တစ်ခုပဲနာမည်မိတော့ပေါ့เนาะချစ်စရာလေးမွေးရပြီပါဦးလေး People in therapy.